ရှင်မနေ့တော့တနေ့လုံးတညာတော့ဘယ်ပြောင်းနေလဲဝါရှော့အလုပ်သမားတွေကလေအိမ်ထိတောင်သားရှာတယ်ငါဝါရှော့မှာတနေ့ကောင်းရှိပါတယ်မကြီးရဲ့ငါဝါရှော့ကလည်းငါဘယ်လိုသွားမှာလဲဝါရှော့ကောင်းနေအပေါ်လုပ်ပြီးမင်းကိုချုံလုံးလုပ်လိုက်တာမင်းရောက်နေလားဝါရှော့မှာအလုပ်သမားတွေနဲ့အခုလိုထားခဲ့ပြီးတော့ရှင်ခဏခဏပြောက်ပြောက်သွားတာအဆင်မပြေဘူးနော်အလုပ်ဆိုတာကိုယ်တိုင်ဦးစီးကိုယ်ကဲမှာပို့ပြ
ီလောက်တက်နေတယ်ဆိုတော့ဝက်ရှော့သွားပြီးဦးစီးပြီးလောက်ပါလား။ဟမ်ငါအိမ်မှာအေးဆေးပဲထိုင်နေတော့မယ်လေ။ပတ်တော့လေ။မင်းဟာလေ။မင်းငါမတွေ့လိုက်နဲ့တွေ့လိုက်တာနဲ့လေဘူးမဟုတ်ဘူးပဲမင်းစဉ်းစားနေတော့တာပဲ။ပြစ်တော့ပြစ်တော့နဲ့မပြီးတော့ဘူး။အခုမင်းပြောနေတဲ့စကားတွေကငါနားထဲကိုတန်ရေဘူးလောင်းထဲနေလို့ငါခံစားရတယ်နားလေလား။ငါအဲ့ဒါကြောင့်အိမ်ပြန်မလာကျင်တာ။အဲ့တော့ပြောပါနဲ့ကိုဆိုရင်။ကျမအခုပြောနေတာတွေဟာကျမတို့နှစ်ယောက်တည်းအတွက်မဟုတ်ပါဘူး။ကျမတို့မိသားစုအားလုံးအတွက်။ကျမတို့ကကလေး၃ယောက်ရှိသေးတယ်လေ။အဲ့ဒီကလေးတွေကြီးလာလို့သူတို့ကိုမပြုစုမပြောထောင်ပေးနိုင်ဘူး။ဘယ်လိုလုပ်။သူတို့ရဲ့ပညာရေးရောဘယ်လိုထောက်ပံ့မလဲ။ကျမတောင်းပန်ပါတယ်ကိုဆိုရင်။ကျမမျက်နှာကိုမထောက်နေပါကလေး၃ယောက်ရဲ့မျက်နှာကိုတော့ငှက်ပေးပါနော်ရှင်ခုလုံနေတဲ့အပျော်လုပ်တွေကိုရတန်းရက်ပါလို့ကျမမပြောပါဘူးနည်းနည်းလေးဆင်ကျင်ပေးဖို့ပဲပြောတာပါပြီးတော့ရှင်ခုပေါင်းနေတဲ့ကားသမားငါတိုးဆိုတဲ့လူကလူကောင်းမဟုတ်ဘူးမကောင်းမှုဒူးဆိုင်မှန်းမြအကုန်လုံနေတဲ့လူဘယ်မှာတော့တည်နေပါဟမ်တော့တည်နေဟာပြောဖို့ကြံသေးလားဟမ်မအေးပြောဖို့ကြံသေးလားပြောစရာကြံသေးတယ်ဆိုရင်ပြောကျုပ်နားထောင်ပေးမယ်ပြောလေပြောလေမအေးကြံတော့လားပေါ့မီမကြံတော့ရင်မသွားဖို့ပဲကြံငါတင်ညာလဲအပြန်မလာတော့ဘူးငါငောင်းပြောမယ်
ไม่พาลาลูกละเลยมาพาลาลูกเลยสอติเมเมยาติเฮ้ยนี่ตุ้มเนี่ยไปรู้ปัญหาไหนฉันมาอยากจ้าบ้าบ้าไม่อยากจ้าโอ้ไม่รู้จะโยมาได้ก่อนดีกว่ามาดูมาดูไหมไม่ดูไม่ได้งานเนี่ยตั้งไงยิ่งยิ่งกว่าไม่กูรู้มีรู้ไม่มาเล่าได้ยังกว่าอย่างนี้เอ๋ยมีรู้มาพิจารณาสุดแล้วงาตีบ้างเลยแม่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 โซนไหนไอ้ลูกดังหรอโอ้เห็นเนี่ยเลยอภิเษกมาเลยบ้าลมรู้เลยอภิเษกตอนสบายหัวไปไหนตัวเดียวเลยอู้ตาเจ้าเนี่ยสบายด้วยไหมอาจารย์อภิเษกน้ามาเลยตัวเดียวเลยนี่เพื่อนเพียงมาแล้วจะไปจ้องเลยว่าชอบมาชิมมาจ้ะมาชิมตัวไม่รู้ลามีเนี่ยบ่ไม่อะไรกูอยากจะไปร้านจ้าเราไม่ติดเฮ้นี่สกาวเส้นเจียนเดียวสันงานนี่ไม่เนาะนี่งานเว็บแอนนี่จะจำไม่ชิวสบายหลูจริงนี่เพื่อนตุ้ยเอาชาไปไว้ข้างบ่อต่ออยู่ยามีเรื่องจะถามอยู่บ้านมันเนี่ยมั้งดิโกซอไม่ไม่ว่าชอบอะไรลูกล่ะရှင်အိမ်ပြန်မလာတာကြားလို့လေကျမစိတ်ပူပြီးလိုက်တာ။အော်မင်းရတယ်ကွာ။ငါအိမ်ပြန်မလာဘူးဆိုတော့လေငါအလုပ်ကိစ္စတွေရမ်းရှုံနေလို့ငါပြန်မလာတော့ဟော။ဘာဖြစ်လို့လဲအဲ့ဒါ။ဒီစမ်းမ။ဒီငွေတွေကဘာလို့ဖို့လဲ။ငါအသုံးလို့လို့လာယူတာ။ရှင်အသုံးလို့လာတော့ဟုတ်ပါပြီ။ဘာအတွက်သုံးပါလဲဆိုတော့ကျမမိမတက်အောင်နေလေတိထားတဲ့နေလေ။အော်မင်းကငါပြောပြီးပြီလေ။ငါအသုံးလို့လို့လာယူတာလို့ဒီငွေကငါရှာထားတဲ့ငွေမင်းရှာထားတဲ့ငွေမဟုတ်ဘူး။မင်းကလူမတွေးလိုက်နဲ့တွေးလိုက်တာနဲ့ပေါက်ပေါက်ဖောက်ဖို့ပဲစဉ်းစားနေတာပဲ။ไอ้มา3หมုတ်ด้วยลงล่องงาไปได้ล่ะเว้ยไม่บาပြောจริงดิโหลเลยฮะตัวเปลี่ยนเนาะมีเลยนี่อะไรกันไล่แกงวะโซมาลุจินน่ะงาเล่หมดจ้ะอ้าวแม่อ่ะบาลุจินน่ะแหละนี่งาเสียชี้ได้งวยดิอ้าลุงาเปลี่ยนลุจินน่ะမင်းရတယ်ကွာ။အခုအချိန်မှာအဆင်ပြေသေးလို့ဆိုတာလည်းမင်းနဲ့ပြီးရတယ်။မအဆင်ပြေတဲ့အချိန်တိုင်းမင်းစီရယူလာတဲ့ငွေတွေပေါ်တော့မပြန်ပေးမှာပါ။အဲ့ရလို့ဆိုဒါနေမို့သေးဘူးနော်။မင်းငါမိမကပတ်သက်ထားတဲ့ကိစ္စမလိမ့်ဘူးနဲ့တရားဆွဲလိုက်မင်းအထင်မှန်သွားမင်းရ။မင်းတော့ဘာဖြစ်ချင်တာလဲ။ကုဇော။ခဏခုလို့လုံးနေတာ။မေးသေးတာ။ဟဲ့မလို့မင်းအပေါ်လေလာပြောမင်းငယ်ရမင်းတို့ငါကဘာကောင်နေရဲဆိုတာငါအသိတယ်ငါလုပ်နေတဲ့ကိစ္စငါမိမအောင်သရောဥတင်စရာအကြောင်းမရှိဘူးကွာဒီဘောင်းကမင်းတို့ငါကငါ့ဘက်ရှုပ်အပိုင်သိနေတာမဟုတ်လားဒါပေါ့ကောင်းပြီမင်းတို့ငါ့ဘက်ရှုပ်လို့ခြင်းနေဆိုရင်ငါရောင်းမယ်ကွာကုဇောดีใจเนาะโอ้โหရှင်ตาริชอบลงเนี่ยแหละจม้าก็เลยเนเน่ปะปะชี้ปะบ่าวดีวัชโชลงงานงาเสร็จไม่ลุชินเนาะลูกย้อมไล่ตาဟုတ်တယ်ဒီဝါရှော့လုံးကကျမတို့မိသားစုရဲ့စီးပွားရေးလေဒီလုံးကကျောင်းထဲမှာတော့ကျမတို့မိသားစုဘယ်လိုချက်ကြည့်နေလဲကျွန်တော်အဖမ်းရောက်ကြချက်အလကားယူလာတာတခုမှမရှိဘူးဘုန်းကြီးနဲ့ကျောင်းရှိမှယူလာတဲ့အကျိုးတွေအများကြီးပဲမယုံရင်ကျွန်တော်အသိအကုန်ရှိတယ်ဘယ်ရောက်ဘိုးလေးပြောနေတယ်ကျမလက်မှတ်ဒိုးပြီးပြီရောကျနေတယ်မလားကျနေတယ်အေးကျနေသွားတော့ဒိုးတော့ဘုန်းဆောင်ရယ်ဝါရှော့လုံးကညဘာလို့ရောင်းလိုက်တာလဲရှင်အတွေ့ရှိရင်လည်းတခြားနည်းနဲ့ဆက်လို့ရပါလေ။အာမေ။နင်းနားမလဲပဲနဲ့ဘာလို့လာပြောနေတာလဲငါ့ကို။
ฮะอายุหมดกูอาชีพกองแล้วหมดกูดีเวชโชว์ยาวเนี่ยสู่ดาป้อๆเป้ๆเนี่ยงายาวน่ะหมดตันๆจี้ยะลงงายาวไล่ดาบาผิดโหลเลยนี่ง้าบายเสียลาลงนี่ล่ะเนี่ยน้าเนี่ยเป็นไม่ซะไปถ่าไล่တော့ซ่ําไม่ป้อเนี่ย ยาวจ้าปู่ตัวฮอลลี่ไอ้นี่ดีกูไม่ใช่มาจ้องท้าเกดชิ้นกูซอเตียวยาวเลยล่ะซาจ้าอูเตชาผัดจีบ่ฮะตุดีไอ้นี่กูไม่ใช่มาจ้องหรอกงารู้กูไรตัดติชิจ้ะมาแล้วบ้ามันตีอ่ะบ่ล่ะอุกตาเอ ดาร่อมัยเนี่ยอยากจะเนี่ยตีชาไม่จีบ่ครูซอล่ะครูรู้สิมาจองน่ะต้องน่ะจองครูตู้สะตั่วลงเลยเมียชาลงเลยไม่ตื้อเลยอึกติเนี่ยล่ะต้องน่ะเอาชื่อไปเอาเต็มครูรู้อ่ะเลยโหอัญญ์นี้ตัดขึ้นน่ะสรเอาญีมาเป็นนี่เซ็นไปไหนมั้ยอะไรตีจังไม่ดีไก่ซ่าเนี่ยไม่ตีอู้สู่พี่เหรอนี่ไม่เซ็นไม่หวั่นจองลงไม่เอา ตัวว่าซาโจซาแล้วนี่ตัดติเนี่ยอไข่มาโอ้ชื่อเนี่ยจม้าอลอลูแล้วซะเนี่ยไม่พอป่าวอกกระดาษเองโอ้ซอย้อมถ่าละเตชาเนี่ยมีสมมาแล้วจม้าเส้นไปอ่ะตัดแม่นี่จม้าเอ็งชาก้วยเนาะต้องให้เราเฉยไปว่าชิได้นี่มานี่มาโอ้ต้องแยกเฉยไปโหรต้องแยกติๆมาเนาะนี่มาตะแกชินเส้นไปอ่ะมั้ยอะเราไม่รู้สิเส้นไป โอ้โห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 
帮你玩没有？打打个帮你，打个没瞄你啊？啊？啊？我几个玩意啊？追我哎！哎，你不是呗？啊？怎么明天嘛？ 哎，把他留了，把他留了来了。怎么？把别人怎么不要？把别人。都嘛，现在伢来公文信的皮的，喏，交钱没被人也带没了，先把龙王标。哈哈哈！哈哈！哈哈！带么？带带人呀，多带么？也带么个？带人呀，多带路伢的。哎，一路啊，一路亲家母母嘛，说这个教训教育嘛，不过龙王嘛教。 带你们家带，也带那个带那，再带你家多带，也带人也拉过来来咱们，讨你们多你们，讨你们你啊，意思嘞，行了喏，行。
ဒီဟာမာကြီးရဲ့နဖူးနသားတိုက်မှုလည်းငါမခံနိုင်ဘူးထိုင်ရင်မှသွားနေအေးစေးဟုတ်လားအသားဘာမဖြစ်ဘူးသာသာသာတို့သာတို့သာသာတောင်းမှန်กว่าဘေးရမှုမူးလာတယ်နော်ဟာဒီသွားအဲ့တော့နော်ဒီအဲ့တော့ငါသားငါရဘာမှမဖြစ်ဘူးအော်ရနော်မေးကဲညီမအချိန်နေရတာမြင်မြင်တဲ့အတိုင်းပဲကျမဘာဆက်လုပ်ရမလဲညီမလည်းကိုဝင်ရှိနေပြီဆိုငါမိမချင်းကိုချင်းစားပါတယ်ရောချင်းပြင်းနေရဲတိုင်မှာဆိုငါတော့ကြာပဲဖန်ခံပါလိမ့်သူဖန်ခံမဲ့အဖြစ်မျိုးတော့ငါဖြစ်မခံနိုင်ခဏစမ်ရှေ့ကျေးဇူးတရှိုးလို့မပြီးသေးဘူးလားတအားလို့လေရရောက်နေပါလေအဲ့ဒီကိစ္စကိုရှော့လို့ဟုတ်ပါတယ်ခင်ဗျာအဖေရက်တော့ချင်တော့မိမကိစ္စကိုတော့စင်ကျင်ပေးပါခင်ဗျာဖေရဲ့တအားရဲ့မျက်နှာကိုလည်းထောက်ပါဦးအေးမမီဦးရယ်ဟာအေးကြည့်ရမှာကွာအလောက်လောက်နေရလေတောက်ရီလို့ရှင်းအေးစင်းတောက်ဘူးနော်ပူညံပူညံနဲ့ဘာလဲပြောလေးပြောရရီကိုခေါ်တာပေါ့ငါကူအေးတချင်းငွေလို့နေတယ်နေငါ့ကိုပတ်စံရှာပေးဟုတ်ပြီလေးစမ်းမအောင်ကျမကပတ်စံရှာအောင်ရှင်ကရှာထားတဲ့ပတ်စံကျမကဘလောက်အထာလို့ပြောပါအောင်မရှာပေးနိုင်ဘူးဟာငါအထာတာမအထာတာငါနားမလဲငါငွေလို့နေတယ်လို့နေငါပြောတာလေနေမရရအောင်ရှာပေးရမယ်ရှာမပေးဘူးလားပေးဘူးရတယ်ရတယ်မပေးလဲရတယ်ငါကျွေးနေစားနဲ့ဝယ်ထားတဲ့ဒီအိမ်နဲ့ဒီဝိုင်းလေးကိုငါရောင်းလိုက်ရုံပဲဘလို့ဘလို့ကိုစောဒီအိမ်နဲ့ဒီဝိုင်းကိုရောင်းမယ်ဟုတ်လားဟုတ်တယ်ကျမလုံးဝသဘောမတူဘူးဒါကလေးနေနောင်ရက်တက်ထားတာရှင်အဖေဖြစ်ပြီးတော့အုံနောက်မရှိဘူးလားဟမ်ဟာငါကူငါငွေလုံးနေတယ်ငွေလုံးတော့မင်းရှာပေးလို့ငါပြောနေတယ်လေမင်းရှာမပေးနိုင်ဘူးလားရှာမပေးနိုင်ဘူးကျမမှာရှိလဲမရှိဘူးရှင်ကလေမနဲ့မိုးနေတာနဲ့မူယူတောက်စားနေရပဲအမြဲတမ်းဟမ်အမြဲတမ်းကျမတို့ကပဲဒုက္ခတွေပေးနေရရှင်ရဲ့အရှုပ်ထုပ်တွေရောနေစိန်နဲ့များရှင်ရတာကျမမှရှိသမျှလဲကုန်အဲ့ဒါပဲအဲ့ဒါပဲမင်းတို့ပြောတာအဲ့ဒါပဲကြာရင်ပြန်ရောက်တော့မယ်ဟာရှင်ပေါင်းနေဆိုရင်ကလေးတွေမျက်နှာကြောင်သိရလားနှမဆုံးကွဲနေတာကြာပြီမင်းမစားကုန်ပြီရောမပိုင်နိုင်ဘူးဟမ်ရှင်ရှာနိုင်တဲ့အချိန်တော့ရတယ်လေရှင်သုံးဖြုတ်ပြလိုက်လို့ဝတ်လျှောက်လဲကုန်ပြီတိုက်တလုံးနဲ့ကုန်ပြီလေကျမတို့ဘယ်စိန်ကြီးဒုက္ခတွေပေးနေရောမလဲသာပဲမင်းတို့မိမကဘာမှတုံးစားလို့မရဘူးဟမ်ယောက်ျားရှာပေးတဲ့ငွေကိုပဲမင်းထိုင်သုံးမယ်ထိုင်ပြုံးမယ်ငါပဲမင်းခေါင်းထဲမှာရှိတာမဟုတ်လားနေစမ်းပါဦးရှင်ကကျမကိုတုံးပြုံးတယ်လို့ပြောအောင်ရှင်ကအခုအချိန်ကဘလောက်တော့ရှာနိုင်တဲ့ယောက်ျားမလို့လဲဟမ်မင်းကတော့ရှာပေးမှလားမပေးဘူးလားဒါပဲပြောမပေးနိုင်ဘူးဘာပြောတယ်မင်းမပေးနိုင်ဘူးဟုတ်လားဟုတ်တယ်ဟောမပေးနိုင်ဘူးမင်းတော့သေတော့မယ်မင်းမင်း
你，过来了，老婆。被表演不咋个表露一下，被表白温馨的东西，表温馨老冷血不？高冷血要人了，被爱笑透了，不要逼嘛人家。被表演的，他妈的，怎么表现？ 啥了呀？我都没顾虑。想怎么表现去？啊。没办法表嘛嘞。没我礼物忘了啦。没礼物我我估计今天变啥都忘了。对嘛？我先啥就？怎么我们没出兵？怎么想表现是看爸妈的事。 这马肉白菜，伢的阿龙来搞的。DNA底层里有了，这马大的都修多少遍噻？大妹，现DNA马肉三年了没有？这给了现三年没做，这马出多少了没？如今不罗马帮队了没有？现再带两个去吧。 没，这老八路到哪了？没没没了不啦？八路，没没没了，这老表表，没啊，地月一家嘛，没那八路关心不表啦嘞？啊，哥，没没事了，哎呀，没家，哎呀，没家，没啊，没那朋友生意啊，那不那咋弄的？哥，哎，没啊，生意。算了。 你还没老几呗？这点你都让没了，俺你也没呢。你陪那啥三年路啊，老李，爹你爹娃也当这忙活不？俺没得了。俺那也真没得有呀。俺不陪没事了。
ကျွန်တော်တို့ဘွားတွေဟိုးအောက်ရောက်ကုန်အဖေရှိလို့အလုပ်ဒါပြန်လို့ရင်ကျွန်တော်တို့အရင်လိုပြန်ဖြစ်နိုင်သေးတယ်မေကမေတီထားဘွားကျမတို့လို့မိုးမလင်းဘူးမေကအသက်ကြီးလေအသိဉာဏ်နည်းလေပဲဗျာအောင်မအောင်မနေရာပြန်ငါ့ကိုဆရာလာလုပ်နေသေးတယ်ဟမ်ဖေကိုလေဒီလောက်တောင်ချက်နေလေနင်တို့ဖေနောက်လိုက်သွားလိုက်နင်တို့မရှိလဲကောင်းလေပဲနင်နဲ့စကားပြောချင်တော့ဗျာသွားတော့မယ်သွားသွားနင်လည်းအိမ်ပြန်မလာနဲ့တယောက်ပြီးတယောက်လူကိုလာပြီးဒုက္ခမျိုးမျိုးပေးနေကြတဲ့ဟာလေအားကြောင်းမလို့လည်းကမေဟိုခင်းနေပတ်သက်ပြီးတော့စောင်းပြီးတော့ပြင်မပြောလို့ဘူးမေရဲ့ခံစားချက်တွေကတော့နားလည်ပါတယ်ဒါပေမဲ့ဒါတို့ကတော့ဘယ်လိုပြင်ထားစီဒါတို့ခင်းနေတွေ့ဖို့ပြီပါတော့ဟုတ်ပါရဲ့အမေရဲ့အဖေကလေဘလောက်ပဲဆိုးဆိုးဒါပေမဲ့အဖေကအဖေပါပဲအမေရဲ့你努也赔偿啊不老提都卡要卡不老提谁谁也给啊来说了你努提走你努多多赔输了等我身上细尽细嘞我啊肉啊别呗你努赔呢不带你把等我身把你爹爹妈给我们洗乌那卡在你努赔偿我心嘛不这么浪漫表呢不差钱乌多了多了多差了စီစီပါအမမတွေ့ရအောင်ကြာပြီဘယ်ရပြောင်နေရတော့စီစီရရွာပြန်သွားတာအမရဲ့မြို့ပြန်လာတာမကြသေးဘူးအမရဲ့ဟုတ်လားအမအမတို့မိသားစုတည်းကိုစီစီချပါတယ်ဆရာဘလို့ဖြစ်လို့ဒီလိုဖြစ်သွားတာလဲဒီလိုပါပဲပြီးခဲ့တာတွေပြီးပါပြီဒီအကြောင်းတွေကငါထပ်မပြောချင်တော့အမတို့မိသားစုဘာတွေပြောနေကြလဲကိုလောလောဆယ်တော့ရှီယာလေးနဲ့ပဲထိုင်စားနေရဲ့စီစီလက်ကျန်ပစ္စည်းလေးတွေကိုထုခွဲရောင်းချတာလဲကုန်တောင်နီးနီးတောင်ရှိနေပြီဒါကြောင့်မလို့ကျန်တဲ့ငွေလေးနဲ့အလုပ်ကလေးခုလုပ်ကောင်းမလားလို့စဉ်းစားနေတာဟဲ့အမစီစီတို့လင်မယားကလေဒီလာကုန်ပြီးရိုးရရအထဲထုတ်ဆက်ကြုံသွားအလုပ်လုပ်တော့မှအမစီစီမှလေကိုရဆိုင်မရှိတယ်အမအမစိတ်ဝင်စားရင်လေစီစီအိုက်ကိုရဆိုင်လို့အမကိုပေးခဲ့မယ်လေအမတက်လို့ပေါ့မပြီးတော့လေကိုရဆိုင်နဲ့ပတ်သက်တဲ့ရောင်းပုံရောင်းနည်းတွေဟိုထုံဆက်ပုံစံတွေအမကိုစီစီအကုန်လုံးပင်ပြပေးခဲ့မယ်လေအမဟုတ်အမကတော့တော့အမဟိုစိတ်မရှိပါနဲ့နော်အမကစီစီရဲ့ဆရာကတော့ဖြစ်နေတော့စီစီအားနာလို့ပါအမလေးအားနာမေးပါနဲ့ဆရာကတော့ဘောကပြီးခဲ့ပြီကြံခဲ့ပြီနော်ဟုတ်အမရဲ့ကျေးဇူးတွေစီစီပုံမှာအများကြီးရှိပါတယ်အမရဲ့စီစီလက်ကျေးဇူးဆက်ရကြတာပေါ့စီစီကိုရတယ်အမယူထားလိုက်ပြီဘောမှာဟာကျွန်တော်ကဘုန်းကရောင်းမယ်ဟုတ်လားဒိဗ္ဗေမရှိလိုက်တာဗျာဝက်ရှော့အုံနာပိုင်ရှင်သားလမ်းမေးမှာကိုရရောင်းမယ်ဆိုတော့ကျွန်တော်တငင်ချင်းနေကြမှာဘယ်လိုလုပ်မြင်တာပြရမှာလဲမဟုတ်သေးပါဘူးမေဟာမင်းကတငယ်ချင်းတွေကိုရှက်ပြီးကွန်းရမရောင်းချင်ဘူးဆိုရင်ညထမင်းငယ်တက်ခါကြရင်အဲ့တငယ်ချင်းတွေကညကိုထမင်းကျွေးထားမလားပြောအဲ့ဒါကျွန်တော်မသိဘူးမေဟာကျွန်တော်အပြက်ပြောတာကနော်ကွန်းရလုံးဝမရောင်းနိုင်ဘူးကွန်းရဆိုင်ကငါထိုင်မှာပါဇောနာရဲ့ညကအချိန်ပိုင်းလေးပဲထိုင်ရမှာအမေတို့မိသားစုမှာလည်းစုဆောင်းထားတဲ့ငွေလေးကတဖြည်းဖြည်းနဲ့နည်းလာပြီလေဘလို့ပဲဖြစ်ဖြစ်အလုပ်တစ်ခုကတော့မဖြစ်မနေလုပ်ကိုလုပ်မှရမှာငွေလိုတယ်ဆိုတော့မေဟာတခြားအလုပ်လုပ်ဖို့အခုတော့ဒမ်းမေးမှာကိုယ်ရရောင်းမယ်ဆိုတော့မဟုတ်သေးပါဘူးမေယာငါ့ကိုစိတ်ညစ်အောင်မလုပ်စမ်းပါနဲ့ဇော်နာရဲ့ငါတို့မိသားစုရဲ့စာဝတ်နေအတွက်ငွေလိုတယ်လေနေ့
ောင်မှလည်းကလင်းနှစ်ယောက်ကရှိသေးတယ်အကြည့်မိသားစမ်းပါဟဲ့အဲ့ဒါကြောင့်မေကိုပြောတာဗောအမေရဲ့အဖေနဲ့တင့်မြအောင်နေပါလို့အခုတော့အများကြီးဒုက္ခရောက်မသိဘူးဗျာကျွန်တော်ကကိုယ်ရတော့မရောက်နိုင်ဘူးနော်အပြက်ပြောထားတာဟုတ်ဟုတ်ကဲပါမေရဲ့အခုပြောနေကနေလားသူမလုံးချင်ဘူးဆိုရင်ဒါလုပ်ပါမယ်ตาบาเว้ลงอ่ะลงอ่ะลงเยอะกว่าซินเยชินชันตาชินนี่อ่ะขนาดว่าเว้ยบัวเนี่ยเน้นเยอะสุดแล้วเลยตะเล่เสียจนตีออกมาเลยล้อกันเตียาสุดแล้วขันไหนชีพบ่ไปลงเลยตาลงมาแล้วตาเนี่ยใส่แต่ก็รอเมยันลีซ้าตัวไปวันตาบาเนี่ยตาเยเจซูแลติมมาเลยเนาะครับอาจารย ရှိတဲ့ဒုက္ခကလည်းကြီးလိုက်တာကွာ။ဟွေ။ဟွေ။ဟာလို့ချင်းနဲ့။ငါ့ကိုဘသူမှမသိနိုင်တော့။ဒီဝင်မရှိတဲ့ဒုက္ခကငါ့ကိုနှိပ်စက်လိုက်တာကွာ။ငါငွေလို့ချင်းတယ်။ငါငွေလို့ချင်းဟွေဟွေဒီငွေငါရအောင်ရှာမယ်တငယ်ချင်းစေသောရဲ့မတူပဲတို့တွေမွေးဖွာလာခဲ့ကြတယ်တငယ်ချင်းစေအနှိမ်မြင့်တွေနဲ့ဆင်သင်ကြည်ပြင်းလာခဲ့ကြတယ်ဘုရင်လောင်းမြိုက်တဲ့လောကစောင်းဝိုင်းတယ်Gagin nessa sao ya ome The young let ya chain the yok ga to be so yeah Ni ko jin ta pure da yo I'm no zone to cause it can get at it Alone day my lay Nga tuk kha yao chen men do ap chi yao la de Just in ten lin ya zwa do tu phat tan bu de ကခဲတဲ့တွေ့ရင်သူရဲ့ဆိုင်ပြေစင်ကြမယ်ရည်ရွယ်ချက်တွေမေကဝမ်းစာပြေစင်ရခြင်းတန်တရာစဝိုင်းတယ်လည်းနေရင်နဲ့နေဝင်ချိန်ရောက်ခဲ့I bet